ဟုတ်ကဲ့ဗျာဟိုမှာတို့မြောက်တော့တော့တိတ်ပြီးတော့ဘာမှခံစားချက်တော့သူတို့ကြကြကြီးတော့မရှိဘူးဘာဖြစ်လို့လဲဆိုတော့ဒီကနေ့အချိန်ထိကိုလွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်နေရပိတ်ပင်ခံထားရတယ်ကျွန်တော်တို့နိုင်ငံမှာเนาะအခုအချိန်ထိကိုဘာမှမရဘူးပြီးတော့ရှင်တရားဥပဒေရဲ့တရားဥပဒေရဲ့အထက်မှာဘယ်သူတွေရှိနေလဲဆိုတာလည်းအခုအချိန်ထိကိုကိုယ်ကိုယ်ပြပြမသိသေးဘူးကျွန်တော်တို့ကတရားရ
ကနေတရားတွေလွတ်ထားတာအဲ့ဒါကိုထပ်ပြီးတော့အထက်တရားရုံးကနေထပ်ဆွဲတယ်အမှုကိုအစားကနေပြန်စစ်မလို့ဆိုပြီးတော့ဆက်ဆွဲတယ်ဆိုတော့ပြောချင်တာကကျောင်းနိုင်ငံမှာဒီဖွဲ့စည်းပုံအခြေခံဥပဒေအရလည်းတကယ်ကိုဖျက်သိမ်းရတော့မယ့်အနေအထားမှာရှိနေတယ်နော်ပြည်သူအတွက်လည်းအတော့မဝင်ဘူးဘသူအတွက်မှအတော့မဝင်ဘူးအတော့ဝင်နေတာခရိုနီတွေအတွက်အာနာရှင်တွေအတွက်ပဲအတော့ဝင်နေတယ်အဲ့တော့ကြောင့်ဒီဖွဲ့စည်းပုံမရှိမှသာလျှင်ကျွန်တော်တို့နိုင်ငံတရားဥပဒေစိုးမိုးရေးနော်အားလုံးလက်တွဲညီညီနဲ့တိုင်းရင်းသားစည်းလုံးညီညီကိုသွားလို့ရမှာဖြစ်တယ်ဒီဖွဲ့စည်းပုံနဲ့လုံးဝသွားလို့မရဘူးလို့ကျွန်တော်ဒီနေရာနဲ့ပြောချင်တယ်အဲ MDL တအားပျော်ပါတယ်ခလေးရဲ့ဘွားကစပြီးတော့မွေးဘွားတဲ့ဟိုကထောင်ထဲမှာတင်ကြီးပြင်းငယ်ရတာပြည်တန်တို့ပါတို့ဒီနေ့လွတ်မြောက်တယ်ဆိုတာ MDL ဘွားမှာသားသမီးအရင်ချတယောက်လွတ်မြောက်ပြီးတော့တဲ့သူရဲ့ရွှင်လန်းမှုကိုတအားသဘောကျပါတယ်